ဒီလိုပါပဲလူပြင်းနဲ့နှစ်ပြီကလည်းခွာချပါတယ်ဒါကြောင့်နှစ်ဆောင်ဗျာမြတ်သောဥစ္စာစုဆောင်ပါလို့ဟောပြောတာဖြစ်ပါတယ်ဟုတ်ကဲ့ပါဗျခုကျွန်တော်ပြပြသွားတာကတော့လူတွေထက်နှစ်တွေကပိုသိတယ်ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်ဒါတွေမဲ့နှစ်တွေကံကုန်နောက်မယ်ဆိုရင်တော့ဝိထတဲ့ဝိဒီနွမ်းလာမယ်ပန်ထားတဲ့ပန်ဟာညှို့လာမယ်ခန္ဓာကိုယ်ကစိုးပြပြမရှိတော့ပ